380ပြည်နစ်မှကြာရောက်တဲ့ကစုံလားပြည်နစ်ဗုဒ္ဓနေမှာရန်ကုန်နဲ့မန္တလေးမြို့ကြီးတွေမှာရှိတဲ့ဖျားစီတွေမှာကုသိုလ်ပွားများသူညောင်ရီသုံးလောက်သူတွေနဲ့အများပြစီကားခဲ့ပါရယ်ဗုဒ္ဓဘာသာဝင်တို့ရဲ့အထွတ်မြတ်ထာအစင်မပြက်တည်ထားကိုးကွယ်ခဲ့ကြတဲ့ဇီဝတော်ဖြစ်တဲ့ဒေစုတပုံရွှေတိဂုံစေတီတော်မြတ်ကြီးမှာပုံမှန်ရက်တွေမှာဖူးမြော်သူများပြားနေရမှာဒီကနေ့ကစုံလားပြည်နစ်မှာလည်းအနေနဲ့ရက်ကလာရောက်ဖူးမြော်သူတွေများပြားခဲ့ပါရယ် ရန်ကုန်မြို့ရေကုံစေတီတော်မြေကြီးမှာတော့ကစုံလာပြည့်နေ့ဖယားလာရောက်ဖူးမြော်သူတွေကိုကျောင်းမ ాయి ဆောင်ရှားမှုတဲ့သုတ္တေတာကျွေးမွေးခြင်းတွေကိုစေတနာရှင်ပြည်သူတွေကလှူဒိုင်းပေးနေတယ်လို့သိရပါပါတယ်။လာရောက်ဖူးမြော်သူတွေအတွက် ပြေတကုံစေတီတော်မှာရှိတဲ့ပရာဟိတလူငယ်တွေကညောင်ရီတုန်းကူတိုလ်ယူနိုင်ဖို့လေ၊ကုညီပေးနေတယ်လို့သိရပါပါတယ်။ဒါအပြင်အနေနေရက်ကဗုဒ္ဓဘာသာဝင်တွေဟာလေမိမိတို့ရဲ့နှိစက်ရာဖခင်တွေမှာကုတိုလ်ယူနေကြရမှာရံုံမျိုးမှာတော့ဘုရားထောင်ဆန်းတော်ရှင်ကြိုက်တဲ့အဆေဒီအက်စေတီတော်ကပိုင်အေးဖခင်နဲ့ဆွေတော်ဖခင်တို့မှာလာရောက်ဖူးမြော်ကုတိုလ်ယူသူတွေများပြားနေတယ်လို့သိရပါပါတယ်။အလားတူပဲမြန်မာနိုင်ငံအထက်ပိုင်းမန္တလေးမြို့ကမဟာမုနိရုပ်ရှင်တော်မြက်ကြီးမှာလေအနေနေရက်ကဖခင်ဖူးပြည်သူတွေဟာမင်းနောက်ပိုင်းညင်နာတော်တဲ့အမိ ပြာဖြူမြေခဲကြပါရဲမဟာမုနိရုပ်ရှင်တော်မြကြီးကိုရွှေဆိုင်ကက်လူပူဇော်ကြရမှကက်လူသူတွေများပြားတာကြောင့်တဲစီစနစ်နဲ့ကက်လူခဲကြပါရဲဖះအားဖူလာသူတွေဟာပန်းတွေကက်လူခြင်း ပြည်ထပဲ့စဉ်လိမ့်စာငါးစာခိုးစာတွေကျွေးမွေးခြင်းနဲ့ကုသကောက်မှုပြုသူတွေနဲ့အစီအကားခဲ့ကြပါတယ်။အလားတူပဲမန်လေးတိုင်းဒေသကြီးပတိန်ကြီးမြို့နယ်ဆင်ရွာကြီးကျွေးရွာမှာရှိတဲ့မဏိမုံတလာရေကန်ရွှေပုံသာရေကန်မှာပုဂံခေတ်ကနေဒီကနေ့အချိန်ထိကျင်းပခဲ့တဲ့ကဆုန်လာပြည့်နေ့အစိုးလေးတော်ပြိုင်ပွဲကိုလည်းဧပြီလ26ရက်နေ့ကနေဧပြီလ29ရက်နေ့ကကဆုန်လာပြည့်နေ့အထိကျင်းပနေတယ်လို့သိရပါတယ်။